အဲကျွန်တော်တို့ဒီ2019ခုနှစ်ဒီမန္တလေးတိုင်းဒေသကြီးရဲ့တက္ကသိုလ်ဝင်ဆောင်ပွဲအနေအထားကိုပြောမယ်ဆိုရင်တော့ကျွန်တော်တို့စာစစ်ဌာန203ခုမှာစာဖြည့်သူကဒီ13,910ဦးရှိခဲ့ပါတယ်ဖြည့်သူတွေအောင်မြင်တဲ့ဦးရေကတော့ဒါ4,385ဦးရှိပါတယ်ဒါကြောင့်အောင်ချက်ရာနှုန်းက36.3%ရာနှုန်းနဲ့ဒါကျွန်တော်တို့ဟိုတိုင်းနယ်ပြည်နယ်အားလုံးထဲမှာတော့အောင်ချက်ရာနှုန်းဒုတိယအဆင့်ရပါတယ်အဲ့မှာကျွန်တော်တို့ဂုဏ်နုရရှိမှုအခြေအနေကိုကြည့်လိုက်တဲ့အခါမှာတဘာသာဂုဏ်နုရရှိတဲ့အရေအတွက်က3,859ဦးနှစ်ဘာသာဂုဏ်နုရှင်က1,059ဦးသုံးဘာသာဂုဏ်နုရှင်က683ဦးလေးဘာသာဂုဏ်လို့ရှိရင်621ဦးနဲ့၅ဘာသာဂုဏ်လို့ရှိရင်490ဦး6ဘာသာဂုဏ်လို့ရှိရင်220ဦးစုစုပေါင်းဂုဏ်သူရရှိသူအရေအတွက်က6920ရှိပါတယ်နောက်ထပ်တစ်ခုစီပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့မြမစာဂုဏ်သူရရှိတဲ့ចောင်းသားចောင်းသူဦးရေက1912ဦးရှိပါတယ်နောက်အင်္ဂလိပ်စာဂုဏ်သူရရှိသူ456ဦးရှိပါတယ်သင်္ချာဂုဏ်သူက1,833ဦးဓာတုဗေဒ2,293ဦးယူမဗေဒ2,085ဦးဇီဝဗေဒ3,949ဦးတမိုင်း139ဦးပထဝီ399ဦးဘောဂဗေဒ1,582ဦးနဲ့ဒါစုစုပေါင်းဒါဘာသာရတစ်ခုချင်းစီအတွက်စုစုပေါင်းရေအတွက်ကတော့14,248ဦးရှိပါတယ်ဒါကျွန်တော်တို့ဂုဏ်နုရရှိမှုအနေအထားကိုကြည့်လိုက်လို့ရှိရင်ဒါကျွန်တော်တို့6ဘာသာဂုဏ်နုရှင်220နဲ့ဒါကျွန်တော်တို့တိုင်းနယ်ပြည်နယ်အားလုံးထဲမှာတော့6ဘာသာဂုဏ်နုရှင်ရေအတွက်အများဆုံးရပါတယ်။အောင်ကျဲအနေအထားကိုနှိုင်းယှဉ်ကြည့်လို့ရှိရင်တော့ဒါပြီးခဲ့တဲ့နှစ်ကကျွန်တော်တို့အောင်ကျဲရနှုန်းတက်ကြပါတယ်။ပြီးခဲ့တဲ့နှစ်ကတော့အောင်ကျဲရနှုန်းအနေအထားရကျွန်တော်တို့ဒါမန္တလေးတိုင်းဒေသကြီးကတိုင်းနယ်ပြည်နယ်အားလုံးမှာပထမပါ။ဒီနှစ်ကတော့ကျွန်တော်တို့ဒုတိယပါ။သို့တော်လည်းဒီနှစ်ကတော့ကျွန်တော်တို့ကဒီမေခွန်းပုံစံပြောင်းလဲမှုပုံမှာမေခွန်းပုံစံပြောင်းလဲမှုပုံမှာဂုံနူးရရှိမှုအရေးအတွက်တွေတခြားပြည်နယ်တိုင်းတွေမှာနှဲသွားပြီမဲ့ကျွန်တော်တို့မန္တလေးတိုင်းအနေထားတော့ဒါအရေးသွေးပိုင်းအနေနဲ့တိုးတက်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်အဲတော့နည်းနည်းအောင်ချက်တော့နည်းနည်းလေးရောကြသွားပါတယ်